ကျွန်တော် psychopath မျိုးတွေကြိုက်တယ်ကျွန်တော်လူသက်ရတာကြိုက်တယ်အဲ့လိုကြောင်တောင်တရေဟာမျိုးတွေကြိုက်တယ်ပြီးတော့ကျွန်တော်တို့ရေးသေးရင်ဇက်ကားတွေရလို့ရက်ွက်တွေကတဘာဝနဲ့နေတဲ့ character တွေကိုကြိုက်တယ်ကျွန်တော်အရန်ချစ်နေရတာတွေ roll နေရတာတွေအဲ့လိုတွေကျွန်တော်ပုံရင်းပြောရင်မကြိုက်ပါဘူးကျွန်တော်စရပြီးတော့ပြောတယ်ဟာကျွန်တော်ကူရှီမန်ပြောတာညီလေးရဲ့ဇက်တစ်ခုရှိရဲ့မင်းနဲ့အရန်လိုက်တာဟာဘာဇက်လဲပေါ့နော်ကျွန်တော်နဲ့ character အရန်လိုက်ကောင်းမလေးကမင်းကိုထားသွားတယ်ဟာကူရှီမန်အဲ့ဒါလည်းကျွန်တော်နဲ့လိုက်တာလားကောင်းမလေးကမင်းကိုထားသွားမင်းကပတ်စံမရှိလို့ထားသွားဟာ what the fuck ကျွန်တော်နဲ့လိုက်တာလားပေါ့ကျွန်တော်ချစ်သွားတာမြားအဲ့လိုတဲခွင်းရတော့ရတယ်အဲ့လိုတဲခွင်းရတော့ကျွန်တော်အဲ့လိုကြိုက်တယ်ပေါ့နော်တဲခွင်းကဘုကကိုယ်နဲ့ပိုးစင်ပြနေရပေါ့ဟုတ်တရေဆိုကာရိုက်တာမျိုးကျွန်တော်တခါမှမလုပ်ဘူးအဲ့ဒါကကျွန်တော်တွေ့စိန်ခေါ်မှုဖြစ်စေတယ်အဲ့ဒါလည်းလုပ်ချင်တယ်အဲနောက်ပြီးတော့ဒီဟိုဇက်ကားတကားလုံးမှာကျွန်တော်ကဒီတပုံစံနဲ့ပဲသွားတာမျိုးမဟုတ်တော့ကျွန်တော်တို့လည်းစိန်ခေါ်မှုဖြစ်မယ်ထင်လို့ကျွန်တော်ဒီကာရိုက်တာနေရာမှာဝင်သရုပ်ဆောင်ပြတာပါကျွန်တော်ရဲ့ပထမဆုံးဒီကားမှာပါဝင်တဲ့ day 1မှာလဲကျွန်တော်အဲ့ဒီတရေ make up တွေမျက်နှာတွေရောလက်တွေရောကျွန်တော်လုပ်ရတယ်လုပ်ပြီးတော့လဲကျွန်တော်မရရအောင်ကျွန်တော်လုပ်ပဲလုပ်လိုက်လုပ်ပြီးတော့လက်တကက်လာမသိဘူးပါပြီးတော့ကျွန်တော်ပြန်လိုက်အဲ့လိုပဲနေ့တိုင်းညပါလို့ဟိုအဲ့ဒါကက်ပေါ့နောက်ပိုင်းကျတော့လဲကျွန်တော်အသားတော့ကျသွားပါတယ်တော်တော်တော့မိုက်တယ်လို့ထင်တာပဲဒါပေမဲ့ကျွန်တော်နေရတော့နည်းနည်းခက်တာပေါ့နော်ဟုတ်ကောအလုပ်ပေါ်မှာအလုပ်ခွင့်ရောင်းရင်သူဒီလုပ်နေတဲ့အရာရဲ့လုပ်ပြီးသွားရင်ဘယ်လိုဖြစ်လဲဆိုတာပြန်ကြည့်တဲ့ပုံမှာအမြဲတမ်း focus ထားပြီးတော့ကြည့်နေတာဟိုတော့ကျွန်တော် shooting တောက်လျှောက်အမြဲတမ်းတွေ့တယ်ပေါ့နော်အဲ့ဒါတော့အခုစီကဟိုကျွန်တော်အားကြရတယ်ပေါ့နော်အဲ့ဒါမျိုးကျွန်တော်စီမှာရှိရင်ကောင်းမယ်ပေါ့ကျွန်တော်လည်းစူးစမ်းပါတယ်ပေါ့အခန်းထဲလေလို့တော့မဖြစ်ဘူးဒါပေမဲ့ပြဿနာကဘာလဲဆိုတော့ကျွန်တော်ကဒီကားစရိုက်တော့ဝန်ခံဤမှာကိုကျွန်တော်ရဲ့အန်ဆုံးကကျွန်တော်ဒုက္ခပေးနေတာဒါပေမဲ့အန်ဆုံးနှုတ်လိုက်ရင်ကျွန်တော်ရိုက်လို့မရတော့ဘူးခဏနားရမှာဆိုတော့အဲ့ဒါနဲ့ကျွန်တော်မနှုတ်ဘဲနဲ့ရိုက်လိုက်တယ်ရိုက်နေရင်တန်လန်းကိုမရတော့ဘူးကျွန်တော်သမင်းလန်းစားလို့မရတော့ဘူးစကားလည်းကောင်းကောင်းပြောလို့မရတော့ပြီးတော့ဟိုတရေခန်းနေမှာကျွန်တော်အရန်ပါဇက်ကြီးဖြစ်អော်ရတာပြအဲ့ခါကျကျွန်တော်မလုံနိုင်တော့ဘူးမလုံနိုင်တော့ကျွန်တော်ကတရက်ကိုနားပြီးတော့အန်ဆုံးနှုတ်ပါတယ်နှုတ်ပြီးတော့လည်းကျွန်တော်9ရက်ထပ်နားရဆိုတော့ဒီကားရိုက်နေတဲ့ကာလတွေမှာကျွန်တော်ဟိုဘယ်လိုပြောမလဲစိတ်ပိုင်းဆိုင်ရာရောခန္ဓာကိုယ်ပိုင်းဆိုင်ရာရောမကျန်းမာနေဘူးဖြစ်နေတာမကျန်းမာနေတော့တရေကာရိုက်တာလုတ်တဲ့ခါမှာတော့ကျွန်တော်ဟိုအဆင်ပြေတယ်ပေါ့နော်တကယ်တမ်းလူကြီးကလည်းကောင်းမှကောင်းမနေဘူးဆိုတော့ရုပ်ပိုင်းဆိုင်ရာရောဘာညာတွေကတော့အဆင်ပြေဒါပေမဲ့နည်းနည်းအဲ့လိုဟိုပကြီးဆရာခန်းလေးတွေဟိုလှအောင်လုပ်ရတာတွေတချို့ကိစ္စတွေမှာဟိုနည်းနည်းအားနေတာတွေရှိကောင်းရှိမယ်လို့ကျွန်တော်ထင်တယ်ကျွန်တော်တော်တော်ဟိုကျန်းမာရေးကမကောင်းတဲ့အချိန်မှာရိုက်ထားရတဲ့ဟာမျိုးဖြစ်နေပေါ့နော်ရိုက်နေနေလဲကျွန်တော်ဖျားသေးတယ်ကျွန်တော် psychopath မျိုးတွေကြိုက်တယ်ကျွန်တော်လူသက်ရတာကြိုက်တယ်အဲ့လိုကြောင်တောင်တရေဟာမျိုးတွေကြိုက်တယ်ပြီးတော့ကျွန်တော်တို့ရေးသေးရင်ဇက်ကားတွေရလို့ရက်ွက်တွေကတဘာဝနဲ့နေတဲ့ character တွေကိုကြိုက်တယ်ကျွန်တော်အရန်ချစ်နေရတာတွေ roll နေရတာတွေအဲ့လိုတွေကျွန်တော်ပုံရင်းပြောရင်မကြိုက်ပါဘူးပြည်တယ်တီတီနဲ့တရုပ်ဆောင်ရတာပြည်တယ်ဘာလို့ဆိုတော့ तू ကအမြဲတမ်းပြည်လို့တယ်ပြီးတော့ तू တရုပ်ဆောင်နဲ့တဲလန်အောင်လဲကျွန်တော်အရန်သဘောကျတော့ तू နဲ့တရုပ်ဆောင်ရင်အဆင်ပြေတယ်ဒါပေမဲ့တချို့ဈေးတွေမှာကျွန်တော်ကနေမကောင်းတာကျွန်တော်အဲ့ဒီဟိုတခြားဟို dimension လိုနေရာရောက်သွားတဲ့ဟာကြီးဆိုရင်တောင်းချောင်းဟိုက်ခန်းကြီးထဲမှာ smoke တွေလွှင့်ထုတ်ထားတာကျွန်တော်ဟိုက် smoke ရှူလို့မရဘူး smoke ရှူတာနဲ့ကျွန်တော်စိတ်ကောလူရောဘလို့မှအဆင်မပြေတော့ဒါပေမဲ့ကျွန်တော်အဲ့ဒါကြီးနဲ့ပဲငိုရတယ်ရိုက်ရတယ်နောက်ဆုံးကျွန်တော်မျက်ရည်တောင်လုံးဝမကျတော့တဲ့အထိကျွန်တော်အဲ့လိုနေရတာပေါ့လိုက်တော့ဟုတ်ကျွန်တော်စပြီးတော့ပြောတယ်ဟာကျွန်တော်ကူရှီမန်ပြောတာညီလေးရဲ့ဇက်တစ်ခုရှိရဲ့မင်းနဲ့အရန်လိုက်တာဟာဘာဇက်လဲပေါ့နော်ကျွန်တော်နဲ့ character အရန်လှက်ကောင်းမလေးကမင်းကိုထားသွားတယ်ဟာကူရှီမန်အဲ့ဒါလည်းကျွန်တော်နဲ့လိုက်တာလားကောင်းမလေးကမင်းကိုထားသွားမင်းကပတ်စံမရှိလို့ထားသွားဟာ what the fuck ကျွန်တော်နဲ့လိုက်တာလားပေါ့ကျွန်တော်ချစ်သွားတာမြားအဲ့လိုတဲခွင်းရတော့ရတယ်အဲ့လိုတဲခွင်းရတော့ကျွန်တော်အဲ့လိုကြိုက်တယ်ပေါ့နော်တဲခွင်းကဘုရားပိုးစင်ပြနေရပေါ့ဟုတ်ကျွန်တော်ကတည်းကအစ်မလေးကိုပြောလို့ရလားဒီအခုအဲအဲအဲ့လိုတော့မဟုတ်ပါဘူးကျွန်တော်ကဒီဇက်ဝင်ခန်းပေါ်မှာဘာဖြစ်နေတာလဲတဲ့ဘာဖြစ်ခဲ့တာလဲရေကိုပဲစဉ်းစားပြီးတော့ဟိုတကယ်သာဆိုရင်ဘယ်လိုဖြစ်မလဲဆိုတဲ့ဟာကိုပဲအနည်းဆုံးချင်းကပ်ပြီးစူးစမ်းရတာပေါ့နော်ဟုတ်ကျွန်တော်ပြည့်တတ်ကိုကျွန်တော်ဟိုပြောပြချင်ပါတယ်ကျွန်တော်တရေလုပ်ထားတယ်ဆိုတော့ကျွန်တော်တရေဖြစ်နေတာကိုကြည့်ရမယ်ဟိုအရင်လိုမျိုးဇလန်းစတာဇလန်းဆုံးနေတေးတာမဟုတ်စတာရတရေကြီးဆိုတော့အဲ့ဒါကိုကြည့်ရမယ်နောက်ပြီးတော့ပုံမှန်တရေကားတွေပုံမှန်ဟိုဇက်တွေခဲကနေနည်းနည်းလေးခွဲထွက်ပြီးတော့ဘယ်လို plot twist လို့ဟာတွေလဲပါတဲ့ဟာလေးကိုကြည့်ရမယ်အဲ့တော့ဟိုလာရောက်ကြည့်စေချင်ပါတယ်ဗျဟုတ်ကျွန်တော်ဒီလာကုန်ပိုင်းမှာ Day with me program တစ်ခုရိုက်ဖို့ရှိတယ်အဲ့ဒါပြီးရင်ရုပ်ရှင်ကတကားရိုက်ဖို့ရှိပါတယ်နောက်လာတယ်မှာပေါ့နော်နောက်လာတယ်မှာတော့အဲ့တစ်ခုရှိနေပါတယ်ကျွန်တော်နောက်လာတယ်မှာရုပ်ရှင်ကရိုက်ဖြစ်တဲ့ဆိုရင်အဲ့ကပြီးရင်ကျွန်တော်အခွေနဲ့တခြင်းနဲ့ဘက်ကိုပြန်လှည့်ချင်ပါတယ်အခုလည်းတော်တော်လှည့်ချင်နေပါပြီလှည့်လို့မရသေးလို့
ကျွန်တော်ဒီလာခေါ်သူဇက်ကားထဲမှာကျွန်တော်ပါဝင်ရတဲ့အခန်းကဏ္ဍမှာကျွန်တော်တက်နိုင်တဲ့လောက်ကျွန်တော်စူးစမ်းထားပါတယ်အဲဇက်ကားကလည်းမြင်နေကြပုံစံနဲ့ကနေကွဲထွက်မယ်လို့ကျွန်တော်ထင်ပါတယ်အားလုံးကိုလာရောက်ကြည့်ရှုအားပေးစေချင်ပါတယ်ပရိသတ်တွေအားလုံးလည်းပျော်ရွှင်ချမ်းသာအနေနဲ့ခင်ကြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးပါ